နောက်နောက်ဆက်အထွေထွေရွေးကောက်ပွဲမှာမဲစည်းရုံးတွေမှာအမှားယွင်းတွေရှိခဲ့တာကြောင့်မဲမတမာမှုတွေရှိနိုင်လို့မဲစည်းရုံးအမှားယွင်းတွေကိုစစ်စစ်ပြီးဒီမိုကရေစီမယိုင်ယိုင်အောင်ဆောင်ရွက်နေတယ်လို့တရမော်ကာကွယ်ရေးဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမေအောင်လှိုင်ကတရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ယီကိုပြောဆိုခဲ့ပါတယ်။ January 17ရက်နေ့ကတရမော်ကာကွယ်ရေးဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမေအောင်လှိုင်နဲ့တရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ယီတို့နေပြည်တော်မှာတွေ့ဆုံဆွေးနွေးပြောဆိုခဲ့တာပါ။ နာနိုင်ငံပူးပေါင်းဆောင်ရွက်မှုနဲ့ပဲဘောင်စုံမှစီမံကိန်းတွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်လို့လဲတက်မတော်ကသတင်းထုတ်ပြန်ထားပါဗာထာဝရငင်းချန်းရင်ရရှိရေးအတွက်အလေးထားဆောင်ရွက်လျက်ရှိတဲ့အခြေအနေတွေဘင်္ဂလားဒေ့ရှ်နိုင်ငံမှရရှိနေတဲ့နေရ့ဆွန့်ခွာသူတွေနဲ့ပတ်သက်ပြီးမြန်မာတရုတ်ဘင်္ဂလားဒေ့ရှ်သုံးနိုင်ငံညှိနှိုင်းဆောင်ရွက်မဲ့အခြေအနေတွေကိုဆွေးနွေးခဲ့တယ်လို့လဲသိရပါတယ်တရုတ်နိုင်ငံသားယွမ်ဂျီမစ္စတာဝမ်ယီဟာ January 17ရက်နေ့က နိုင်ငံတော်တိုင်း miền ငံပုတ်ကိုနိုင်ငံတော်သမဏရုံးနဲ့လည်းတွဲส่งခဲ့ပါတယ်ရှင်။